ခင်ဖုံးတဝေကီတကဗျာဆိုတာကိုရေးကိုတာတွေမိကောင်ပေါက်ချင်တမျိုးပါပဲအရေးတကြီးတီထွန်လိုက်မိပါတယ်နှွေဦးချန်နယ်တစ်ခုလုံးကျွန်တော်ခင်ဖုံးတဝေပြောပါစီကွယ်မနေ့ကရောမနေ့ဖြန်ရောဖေဗူအာရီတစ်လလုံးရောအချစ်နဲ့စစ်အပြင်လူတွေဘာလုပ်နေကြပါသလဲဗရန်ဒီလိုတက်တန်းရှည်တိုင်းလွမ်းစရာတွေဟာလွမ်းစရာကောင်းနေပြန်ပါတယ်ဂုံယူချင်းစရာပါခင်ဖုံးတဝေနှစ်ယောက်စလုံးရီဖို့ပန်းတွေဘေးရသည်မှားမှမပွင့်ခဲ့တာခင်ဖုံးတဝေတောက်ပြီးကျွန်တော်အခါငါတည်ခဲ့ရတဲ့အစိတ်ပြတစ်ခွက်မှဆက်တဖူးတွေပကြအပ်ခဲ့ရဘူးတာပြီးတော့ကျွန်တော်ကစိတ်ကြီးဒေါသကြီးပြောရင်ပြောတဲ့အတိုင်းမိကုံမဆုံးမိုးမဆုံးလွမ်းနေတတ်တာဂုံယူရတဲ့ခင်ဖုံးတဝေရဲ့မာယာလူမျိုးတွေရဲ့ပြက်ကြိမ်မှစစ်သူများနေကိုဖော်ပြဖို့ရှုပ်ထွေးလွန်းလာတယ်ကျွန်တော်ပင်လယ်မှာဖြစ်တိတ်ကိုရိုးရှင်းမှရဲ့လှမ်းကြားလေကြားကြောက်ဆောင်မှမှာအတောင်ကြောင်းလာတဲ့အမိနှစ်ခွဆင်ရော်လေးတကောင်စနှစ်ကောင်စလာနာနေမယ်လေတွေကရွက်ဖြူဖြူတွေကိုဖောင်းကားနေအောင်တိုင်လို့ဥဒဟူဖြတ်သွားဖြတ်လာအဲ့ဒီလေလေးတွေစီဟေးဟေးလို့အော်တန်ခေါ်တန်ပြုတ်ကြမယ်နေ့နဲ့ညကိုနှလုံးသားနဲ့ဖတ်ကြရွက်ကြပြည့်ပြည့်စုံစုံကိုပလောရိုက်သွားတော့တာပဲမုန်တိုင်းတွေကိုယ့်ရကာယနဲ့နန်းဆံမီလာကိုတောင်တခန်းကျွန်းတန်းလွမ်းဝဲတဲ့ရင်သူ့မျက်ရည်ကို့မျက်ရည်ခွဲခြားလို့တော့မရနိုင်ပါဘူးအကောင်းဘက်ကလှည့်တွေ့ကြည့်စမ်းမှခင်ဖုံးတဝေးရည်လက်ပြတစ်ကောင်ရဲ့ငဲနံမဲမှတောင်းမတင်ငါစရာတွေပါနေတာမှုလွမ်းလောက်လို့သာလွမ်းပါတယ်ဘယ်လိုစုကိုတောင်းတောင်းထိုက်တန်သမျှသာစုတောင်းကြည့်တာကြားဘူးမှာပါကြာညိုနွယ်ရိုးတွေကစ္စုံမိုးပြေးတွေတိမ်တွေရဲ့အညို့တိုင်းခိုင်မာတဲ့အောင်တက်တန်တဝက်တစ်ပြက်တွေကျွန်တော်ရထိုက်တာထက်ကိုပြည့်စုံခဲ့ဘူးပါရဲ့မီလီယံချားကရဲရဲမှုအတွက်တော့ကျွန်တော်ကိုဒီအတိုင်းလေးပဲထားခဲ့လိုက်ပါခင်ဖုံးတဝေးရဲ့ဘလို့ချစ်ရမယ်ဆိုတာသိတဲ့နောက်သူကံကောင်းသွားမှာပါတန်းတက်